Salabi, Nangaraga, the Renego Tin Sapi Bame, Siasu Munyonga, Susie Tin Sapi Tavarishing. Kwamia Wizoma, Toguia, the Pipine, Chekalaga, Pitajau, Nangan in a Toguia, the Necovena, the Vaya Kusamuri Jama, Povi Pia Mialama Pijau, Kabachama, you pray the Ashoga, Piga Taujanima, three people Jagavare. To strike the right balance between protecting public health, protecting personal liberty, and protecting their economies. It's a function of whether or not we put the tools and approaches and knowledge that we have today to work to save lives. ကမ္ဘာတဝန်းကိုဗစ်-19ဗိုင်းရပ်ကူးစက်မှုကြောင့်သေဆုံးသူတန်းတန်းကျော်လာခဲ့ပြီးနောက်နိုင်ငံတွေအနေနဲ့လက်ရှိကျင့်သုံးနေတဲ့ကိုဗစ်-19ဗိုင်းရပ်ကူးစက်မှုကာကွယ်ထိန်းချုပ်ရေးနဲ့၎င်းတို့ရဲ့မဟာဗျူဟာတွေအပေါ်မှာပြန်လည်သုံးသပ်တဲ့နယ်လို့လဲ Have we really implemented testing and tracing and isolation and quarantine? Have we really maximized the value of public ဒီနိုင်ငံထုတ်ကုန်ပစ္စည်းတွေပေါ်အခွန်တိုးမြင့်တဲ့ဒေါ်နယ်ထရန့်အစိုးရကိုအမေရိကန်ကုမ္ပဏီ၃၅၀၀ဝန်းကျင်ကတရားစွဲဆိုထားပါတယ်။ထရန့်အစိုးရကိုတရားစွဲဆိုတဲ့ကုမ္ပဏီတွေထဲမှာတက်စလာနဲ့ဖို့ကားကုမ္ပဏီတွေလည်းပါဝင်နေပါတယ်။ကုမ္ပဏီတွေအရ၎င်းတို့ပေးထားတဲ့အခွန်အရေးကိုပြန်အပြေးဖို့နဲ့အမေရိကန်အစိုးရရဲ့အခွန်အမူဝါဒကိုပြောင်းလဲပေးဖို့တောင်းဆိုထားပါတယ
ုံတွေစစ်ပွဲကြောင့်အမေရိကန်ကုမ္ပဏီတွေတက်ဒေါ်လာဘီလီယံနဲ့ချီဆုံးရှုံးနေနိုင်စေခဲ့တယ်လို့ပြောပါရတယ်။2018ခုနှစ်ကစတင်ခဲ့တဲ့အခွန်တိုးမြင့်တက်မှတ်မှုတွေဟာကမ္ဘာစီးပွားရေးအင်အားအကြီးဆုံးနှစ်နိုင်ငံဖြစ်တဲ့အမေရိကန်နဲ့တရုတ်နိုင်ငံတို့ကြားကုန်သွယ်ရေးစစ်ပွဲစတင်ခဲ့တဲ့အချိန်လည်းဖြစ်ပါတယ်ခင်ဗျာ။တောင်ကိုရီးယားနိုင်ငံမှာကိုဗစ် -19 ဗိုင်းရပ်ကူးစက်မှုဖြစ်ပွားနေတဲ့ကာလအတွင်းကားတွေကဈေးဝယ်တဲ့အလေးထားရေပန်းစားလာပါတယ်။物品放到车的后座或者也就是三个多小时的时间，这一摊位的苹果基本已经卖得差不多了。ပိုချမ်းမြို့မှာစိုက်ပျိုးရေးထွက်ကုန်ပစ္စည်းတွေကိုအားကစားရုံတစ်ခုမှာကားစီးဈေးပွဲတော်ဖြစ်ရောင်းချခဲ့ပြီးကားစီးဈေးဝယ်တဲ့ဖောက်တွေကိုဆက်ဆောင်နိုင်ခဲ့ပါတယ်။传统的一些食品，当地希望通过这种方式能帮助到因今年恶劣天气及疫情而收益不佳的。ပိုချမ်းမြို့ကမြို့တော်ဆိုးကနှစ်နာရီအောက်ကားမောင်းသွားရတဲ့အကွာအဝေးမှာတရှိပြီးဈေးဝယ်သူရောင်းသူနှစ်ဦးစလုံးဟာကျန်းမာရေးနှာခေါင်းဆီတက်ဆင်ဖို့လိုအပ်မှာဖြစ်ပါတယ်။ကားစီးဈေးဝယ်တဲ့အလေးထားဟာတုံးနဲ့တူထိတွေ့မှုနည်းတဲ့အသာချေရှိုံသာမကနိုင်ငံရဲ့လူမှုဘဝရဲ့နေထိုင်မှုပုံစံတစ်မျိုးဖြစ်လာခဲ့ပါတယ်။ဆန်စီခိုင်ခိုင်觀眾可以坐在車裡面欣賞雜技表演。此外呢免下車的演唱會呀。တောင်ကိုရီးယားတက္ကသိုလ်တစ်ခုဟာလည်းပွဲယူမဲ့ကျောင်းသားတွေကိုကားပေါ်ကမစင်ခိုင်းပဲပွဲလက်မှတ်ပေးတဲ့ကားစီးပွဲယူစနစ်ကိုကျင့်သုံးခဲ့ပါတယ်ခင်ဗျာ။你也采用了免下车的方式，毕业生乘车排队入场。ဣသရေလနိုင်ငံကအဓိကဆေးရုံကြီးနှစ်ရုံမှာလူနာတွေပြည့်နေတဲ့အတွက်ကိုဗစ် -19 လူနာတွေကိုလက်ခံမှုရပ်ဆိုင်းလိုက်ပြီလို့ကြေညာထားပါတယ်။ဣသရေလနိုင်ငံမှာလက်တလောကိုဗစ် -19 ဗိုင်းရပ်ကူးစက်မှုကိုထိရှုံနိုင်ဖို့အတွက်သတင်းသုံးဖက်ပိတ်သိမ်းထားတဲ့ကာလလည်းဖြစ်ပါတယ်။ It's not rare to see ambulances with COVID-19 patients waiting outside of the ED and there's no room for them. They are many times waiting for 1 hour, 2 hours. နောက်ထပ်ဆေးရုံလေးရုံမှာလည်းလူနာလက်ခံနိုင်တဲ့ဥယျာဉ်အများဆုံးကိုရောက်ရှိနေပြီလို့ကျန်းမာရေးဝန်ထမ်းတွေကပြောပါတယ်။တဆိုင်ရာအာဏာပိုင်တွေဟာနောက်ထပ်တိုးချဲ့ကိုဗစ်လူနာကုသရေးစင်တာတွေကိုဆောက်လုပ်နေစေဖြစ်ပါတယ်။ကျန်းမာရေးဝန်ထမ်းတချို့ကတော့ဆေးရုံနဲ့ဆေးဝါးပြက်လက်မှုထက်ကျန်းမာရေးဝန်ထမ်းမလောင်းရမှုအပေါ်မှာစိုးရိမ်မှုတွေရှိနေကြပါတယ်။ What we are lacking right now is personnel. Nurses and physicians. That is the ဣသရေလနိုင်ငံမှာပြီးခဲ့တဲ့တနင်္လာနေ့အထိကိုဗစ် -19 ဗိုင်းရပ်ကူးစက်ခံရသူ9000ကျော်ရှိနေပါတယ်ခင်ဗျာ။တောင်အာဖရိကနိုင်ငံမျိုးတော်ကေတောင်းမှာတဘာဝပန်းချင်းထင်းထင်းဆောက်ဆောက်ရီတက်ကြွလှုပ်ရှားသူတွေကကမ္ဘာရာသီဥတုပြောင်းလဲလာမှုစတင်ဆန္ဒပြပွဲတွေကိုထောက်ခံဆန္ဒပြခဲ့ကြပါတယ်
တချို့လှူချသူတွေဟာကေတောင်းကလွတ်တော်အစာဦးရှိမှာဆန္ဒပြခဲ့တာဖြစ်ပြီးရာသီဥတုပြောင်းလဲလာမှုကိစ္စကိုအစိုးရကအရေးပေါ်တုံ့ပြန်ဆောင်ရွက်ဖို့တောင်းဆိုခဲ့ကြပါတယ်။ And say, hang on, we need to do something. And so this is one way for us to demand change and actually get it. ဆန္ဒပြသူအင်အားဟာတရားဝင်းကျင်ရှိခဲ့ပြီးမိုးရွာထဲမှာဆန္ဒပြခဲ့ကြတာဖြစ်ပါတယ်။ About all the crises that are going on globally, where our environment is being destroyed, and we forget that that's our home. ဖီယိုဖိုင်ထဲမှာဒိုနာရိုဂျီလောက်ချာ20ကရော့ကတ်တုံး960ကိုပစ်ခတ်ပြခဲ့ပြီးကီလိုမီတာ200အကွာဝေးပစ်မှတ်ကိုစက္ကန့်20အတွင်းပစ်ခတ်ပြခဲ့တာဖြစ်ပါတယ်။နောက်ထပ်စကုပ်ကနေကစတင်ပြီးရုရှားစစ်တပ်မှာတပ်ဆင်အုံပြုခဲ့တဲ့ဒိုနာရိုဂျီရော့ကတ်လောက်ချာစနစ်ဟာရုရှားစစ်တပ်ရဲ့ဆွမ်းဆောင်ရေးအမြင့်ဆုံးစစ်လက်နက်တွေထဲမှာတစ်ခုပါဝင်ဖြစ်ပါတယ်။ ဒိုနာရိုဂျီရဲ့အများဆုံးပစ်ခတ်နိုင်တဲ့အကွာအဝေးဟာကီလိုမီတာ100ဖြစ်ပြီးအလိုလျောက်ပစ်မှတ်ချိန်စနစ်နဲ့လမ်းညွှန်စနစ်တွေလည်းပါဝင်ပါတယ်ခင်ဗျာ။